အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် Champion Pieter တွေအားလုံးပဲမင်္ဂလာပါဒါကျွန်တော်တို့အခုအပြောင်းရွှေ့တွေအကြောင်းပြောခင်ပါအခုကျွန်တော်တို့ဒီလက်ရှိမှာဒီတစ်ပတ်စနေနေ့ပေါ့လေဒီကနေ့မှာဒါကံမဲ့ပွဲစဉ်တွေတန်းမှာဘယ်နည်းနဲ့သုံးမှရကြတယ်ဆိုအခုလောလောဆယ်မှာကျွန်တော်တို့ဘောလုံးပြည့်တက်တွေအတွက်ဒါပွဲကြီးပွဲကောင်းတွေစနေနေ့မှာအများကြီးရှိတယ်ပြီးခဲ့တဲ့ Champion League ပွဲစဉ်နဲ့ဥရောပပွဲတွေကံလိုက်တဲ့အကြောင်းကျွန်တော်တို့ပွဲကောင်းတွေအများကြီးကံမှုရှိတဲ့အချိန်မှာManchester United အသင်းကအင်္ဂလန်မှာ Brentford နဲ့ကံမှုရှိတယ်။ Tottenham Hotspur က Luton Town နဲ့ကံမှာဖြစ်ပြီးတော့ Chelsea က Burnley ပွဲပေါ့လေ။ဆိုတော့အသင်းကြီးအားဖြင့်တော့စုစုပေါင်း Chelsea ရဲ့ Spurs ရဲ့ Man United ရဲ့ကံမဲ့ဆိုတော့ကျွန်တော်အမြင်တော့ Spurs မှာအခုဟိုအစောဆုံးပွဲ Spurs ပွဲပေါ့လေ။ဒီပွဲကဒီကျွန်တော်ရှိမှာ7ခွဲကံနဲ့မြန်မာစံတော်ချိန်ဆိုရင်တော့ညနေ6နိုင်မှာကံတဲ့ပွဲမှာ Spurs မှာဒဏ်ရာတွေအများကြီးရတယ်အဲကံကောင်းတာကတော့ hurricane နဲ့ james madison fit ဖြစ်မဲ့ပုံစံပေါ့လေလေ့ကျင့်ကမှာသူတို့ကစားဟိုလေ့ကျင့်စင်တာကြီးကြီးကြီးအပြင်လေ့ကျင့်ကမှာတွေ့ရတာကြီးကြီးအပြင် training မှာတွေ့ရအပြင်သူတို့ fit ဖြစ်နိုင်ပေမဲ့ brandon johnson ဒီဘွဲကိုလွှဲချုံမယ်အဲ mana solomon က3လနားမယ်ဆိုလို့ spurs မှာတောင်းပန်းလုံးဝမရှိတော့ဘူး perisic က acl ဖြစ်လို့တရားစီလုံးနားပြီ solomon က3လနားပြီ brandon johnson ကအခုဒီတစ်ပတ်မပါဘူး international break အပြီးမှာပါမယ်ဒါပေမဲ့ son ရဲ့ richardson ရဲ့Kolasinski ရဲ့၃ယောက်အတွဲပဲပွဲထွက်နိုင်နေဒီနေရာမှာ Tottenham ဘက်ကကျန်တဲ့ကတော့ပြဿနာမရှိကျွန်တော်အမြင်ပြောတာပေါ့လေ Luton Town ရဲ့လက်ရှိခြေစွမ်းနဲ့ Spurs ရဲ့လက်ရှိအဝေးကွင်း form နောက်ယုံကြည်မှုတည်ဆောက်တဲ့တော်တော်လေးကောင်းနေတဲ့အသေးအတွက်ပြဿနာမရှိတော့ဘူး Spurs နိုင်မဲ့ပွဲပဲကျွန်တော်တော့ဒီ Luton အဲ့လောက်ကြီးအစိတ်မရှိဘူးပဲဟိုတနေ့က Burnley နဲ့ကစားတဲ့ပွဲတွေကျွန်တော်ကြည့်သွားတယ်တခုပဲ Chelsea ကနည်းနည်းလေးခတ်ပါ Burnley ကနိုင်ပွဲဆက်ရသွားတယ်နောက်တစ်ခုကယုံကြည်မှုနည်းနည်းလေးပြန်ကောင်းလာတယ်ကုမ္ပဏီကအခု Man United နဲ့ကစားတဲ့ပွဲမှာရောမစီးတဲ့ကစားတဲ့ပွဲမှာရောအခုပွဲဟိုတနေ့ကကစားတဲ့ပွဲမှာသူ့ကစားပွဲကမဆိုးဘူး Visit Company ဘာလောက်ချင်လဲ Visit Company ကစားပွဲဘာလဲကောင်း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 ပြီသူတို့တိုက်စစ်ပိုင်းတွေပဲအားနေနေတာဟိုတနေ့တော့သွေးသွားတဲ့ပွဲဂိုးတွေကတော့ quality ဂိုးတွေပေါ့လေဒါပေမဲ့ Chelsea ကလည်းဒီလက်ရှိသူတို့နိုင်ထားတဲ့ Brighton ကိုနိုင်ပြီးတော့မှအခုထပ်ပြီးတော့နိုင်ပွဲရထားတဲ့ Fulham ကိုနိုင်ထားတဲ့အချိန်ကြီးပေါ့လေနှစ်ပွဲဆက် clean sheet ယူထားတယ်ဒီနေရာမှာ Mikel Modric ကို Moises Caicedo တို့နှစ်ယောက်စလုံးပြန်ကောင်းနေတယ်ပြန်ပါဖို့ရှိတယ်ဆိုတဲ့အချိန်မှာတိုက်စစ်မှာ Nicholas Jackson ပြန်လာပြီ question က Jackson ကိုပဲတုံးပါလားဒါမှမဟုတ်ရှင်အထောင်တိုက်စစ်မှုဖြစ်အမန်ဒူဘူရာကိုဆက်တုံးမလားဘာလို့ဆိုတော့ Jackson တပွဲကပေးထားတယ်နောက်တစ်ခုက Kopama ကိုသူတို့ဘယ်ပုံစံမှာတုံးမလဲ Kopama ကိုအခုညာမှာဆက်တုံးမယ်ဆိုတော့ Rimestra နဲ့အောက်ပြီးတော့ Modric ပါလိမ့်မယ်နောက်တစ်ခုကအခု Lelosen မှာChelsea အသင်းမှာကအခု Rimestra နဲ့အတွက်နေရာမရှိဘူးတစ်ချိန်တည်းမှာပဲနံပါတ်10လို့မှာ Corner Galaga ကိုနံပါတ်10မှာထားပြီး Anso ကို Event ထားတော့အခု Corner Galaga တည်ချပေါက်ပါမှာဘာကြောင့်လဲဆိုတော့ Corner Galaga ကိုအသင်းကောင်းဆောင်အဖြစ်ပေးထားသူသူကိုယ်တိုင်တက်တန်းထပ်တိုးတော့မယ်အတွက်နောက်ပိုင်းပွဲတွေမှာခြေစွမ်းပြလာတော့ကျွန်တော်ထင်တော့ Corner Galaga ပါအောင်မယ် Chelsea Burnley ကွဲမှာခက်ခဲခံရနေတယ်အထူးသဖြင့် Burnley ကစားဟန်ကောင်းတယ်Chelsea ဘက်က Chelsea တော့နည်းနည်း create လုပ်ဖို့လိုတယ်ခုတနေ့ကဆိုရင်အရမ်းမြန်နဲ့သွေးကို2ကိုးကြောင်ဖြစ်ပေမဲ့နောက်ဘက်မှာ Chelsea အများကြီးခွင့်ရတာမဟုတ်ဘူးဆိုတော့ကျွန်တော်အမြင်ပြောတာတော့ခက်ခဲတဲ့ပွဲပဲဒါပေမဲ့ Mauricio Pochettino နိုင်ပွဲရဖို့ထိုက်တန်ပေးခြေစွမ်းမျိုးတော့ရှိနေပြီဒါနောက်တစ်ခုကညတောင်မှာခွခွေးလာကစားသည့်တိုင်အောင်အခုချိန်ကြီးအားကောင်းနေတယ်ဒါ Chelsea ပြဿနာမရှိတော့ဘူး Liverpool ခိုးပွဲနဲ့ 4-2-3-1 တော့ Chelsea နိုင်မှာပဲဒါကျွန်တော်အမြင်ပေါ့လေအဲ့ဒါကကျွန်တော်ည8ခွဲမှာကမ်းပါပြီးတော့မှဒီ Man United က Brentford ဒါ United တို့ဒီဘွဲဒူးကိုတိုင်းပဲဒီဘွဲမတိုင်းအဲ့ဒါဟာအချင်းမကောင်းဒါအမှန်နဲ့ရပဲဟိုသူ့အတွက်က Sheffield United နဲ့လာမဲ့ဘွဲစတဲ့ဘွဲကြံတာမှန်တယ်ပြီး Man City နဲ့ကမ်းရမယ် Champions League ရဲ့ဇတိုက်တွေရှိတယ်ဆိုတော့ Manchester City ကလုံးဝကိုဒါ under pressure ပေးပါစီ Man United ကိုဆိုတော့အဲ့ဒါဟာအတွက်ဒီဘွဲကတကယ်ကိုခက်ခဲမဲ့ဘွဲပဲဆိုတော့ Brentford ကိုတိုင်းအခုယာတိစကလေးကတဘွဲပဲနိုင်ထားတယ်အဲ့ဒါ Fulham ကိုနိုင်ထားတာဆိုတော့သူတို့တောင်းဆောင်တည်နေအရှုံးနေပဲဆိုတော့ Brentford ကအခုပြီးခဲ့တဲ့ပွဲမှာတည်ကြတယ်အခုနောက်ပိုင်းပွဲမှာလည်းတောင်းဆောင်ခြေကြနေအခု Rico Henry injury ဖြစ်တဲ့ Ivan Toney မရှိတဲ့အသင်းမှာတော်တော်လေးအားနေနေတယ်ခံစေရောတိုက်စေရောအားနေနေအဲ့ချက်ကို United ကောင်းကောင်းအသုံးချဖို့ခတ်တာက United ကလည်းတောင်းပန်မှာကလူမရှိဘူး Amrabat ကပဲဆက်ကစားဖို့ရှိတယ်တိုက်စစ်ကတော့ Rashford Wildland ကိုကျွန်တော်ဆိုရင် Rashford ကိုခဏနားပြီးတော့မှတစ်ဖက်ကဒီ Garnacho နဲ့တော်ဟိုဘက်ချက်မှာ Anthony ပြန်ပါဖို့ရှိတယ်ကိုယ်လည်းကတော့ Mount နဲ့ဒီဘယ်လိုပြောမလဲအဲဘရူနိုနဲ့ကိုပြီးတော့မှကာလိုကက်ဆမီရိုနဲ့အမ်ရာဘတ်ကတော့ defensive role ပေါ့လေ Man United နိုင်ဖို့ထိုက်တန်နေပြီနိုင်ကိုနိုင်ရတော့မယ်ဒါပေမဲ့ခက်တာ Brentford short တော့လို့မယ် Brentford အသင်းကြီးဆိုအမြဲတမ်းဒုက္ခပေးတယ်နောက်တစ်ခုကသူတို့ကဝေးကွင်းဆို low block လာကန်ပြီဆို Manchester United ကတော်တော်လေးခက်မှာသူတို့ကအရင်က3 back ကနေ5 back ကစားတာဘူးဘာတစ်ချက်တော့နည်းနည်းကြည့်ရမယ်ဒါဒီဘွဲ Manchester United တော့ခက်ခဲကန်မယ်ရှစ်ခွဲကန်ပါဘူးလေအဲ့ဒီမှာကျွန်တော်တို့အခု Real Madrid ရဲ့ Osasuna ပွဲရှိတယ်
ဂျူဗန်တက်စ်နဲ့တိုရီနိုရဲ့ဒါဘီပွဲရှိတယ်။ပြီးတော့မှဂျာမန်ဘက်မှာတော့ပွဲကြီးပွဲကောင်း Union Berlin နဲ့ Borussia Dortmund ပွဲအပါအဝင်တကယ်ကိုစိတ်ဝင်စားစရာပွဲကြီးပွဲကောင်းတွေရှိတယ်။ Inter Milan နဲ့ Bologna ပွဲလည်းရှိတယ်။ဘာဖြစ်ဖြစ်ဒါကတော့အခုလက်ရှိအနေထားအရဒါစနေနေ့ကမှာပေါ့လေ။ Man United ရဲ့ Chelsea ရဲ့ Spurs ရဲ့ဘယ်သူတွေသုံးမရအပြည့်ရမလဲ။ Real Madrid ရောနိုင်ပွဲဆက်အောင်မလား။တစ်ဖက်မှာရောတခြားဒီ Serie A ကလပ်တွေက Inter Milan တို့ Juventus တို့နိုင်ပွဲဆက်မှာဘယ်လိုမြင်ကြလဲ။ကိုမမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်။